လင်္ကာမှာလူ88ဦးဒဏ်ရာခဲ့တဲ့ရုံရင်းဆန့်ခံမှုပြီးမှာတော့တီးလင်္ကာဝန်ကြီးချုပ်မဟိန္ဒရာရာဂျာပတ်ဆာဟာယာဒုကနေနှုတ်ထွက်သွားပါတယ်။တီးလင်္ကာဝန်ကြီးချုပ်မဟိန္ဒရာရာဂျာပတ်ဆာဟာသူ့ကိုထောက်ခံသူတွေနဲ့အစိုးရစန့်ကျင်သူတွေကြောင့်ဆူဆူဝါဝါရုံရင်းဆန့်ခံဖြစ်ပြီးတော့အပြန်အလှန်တိုက်ခိုက်ပြီးတော့ယာဒုကနေနှုတ်ထွက်သွားပြီလို့သိရပါတယ်။လက်ရှိဝန်ကြီးချုပ်ယာဒုကနှုတ်မှုထွက်ပြီးနှစ်ဖက်ရုံရင်းဆန့်ခံမှုမှာလူ88ဦးလောက်ထဏ်ရာခဲ့ပါတယ်။လူလည်ရပြီးနောက်ပိုင်းလက်ရှိအစိုးရလက်ထက်မှာတရုတ်နိုင်ငံနိုင်ငံဟာအစိုးရဆုံးစီးပွားရေးအချက်တွေကိုရင်ဆိုင်ခဲ့ရပြီးနိုင်ငံတော်ကြီးမားတဲ့ဆန္ဒပြမှုတွေဖြစ်ပေါ်နေခဲ့ပါတယ်။ဒီကနေ့နှုတ်ထွက်သွားပြီဖြစ်တဲ့86နှစ်အရွယ်ဝန်ကြီးချုပ်ဟာနှုတ်ထွက်စာကိုသူ့ရဲ့ညီသမရဂိုတာဘာရာရာဂျာပတ်ဆာကိုပေးအပ်ခဲ့ပြီးတရုတ်နိုင်ငံပြည်သူတွေညီညွတ်တဲ့အစိုးရတည်ရဖွဲ့စည်းနိုင်ဖို့သူဟာလမ်းဖွင့်ပေးခဲ့ပါပြီလို့ပြောခွင့်ရပုဂ္ဂိုလ်ရိုဟန်ဝါလီဝါဒါကပြောပါတယ်။တီးလင်္ကာဝန်ကြီးချုပ်မဟိန္ဒရာရာဂျာပတ်ဆာဟာလွန်ခဲ့တဲ့ဆယ်စုနှစ်တခုအတွင်းကတီးလင်္ကာသမ္မတအဖြစ်လဲတာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်။ပြီးခဲ့တဲ့လပိုင်းအတွင်းကနိုင်ငံမှာမကြုံစဘူးစီးပွားရေးအကျက်တဲကြီးဆိုင်ရောက်ခဲ့တဲ့နောက်တီးလင်္ကာနိုင်ငံဟာကမ္ဘာမှာဒေဝါလီဖြစ်ကျင်ညာလိုက်ရပါတယ်။ဒေဝါလီဖြစ်လူမွေးစင်းကျင်ညာလိုက်တဲ့အတွက်ကြောင့်သူဟာနိုင်ငံတကာကနေရယူထားတဲ့အကျိုးတွေကိုလည်းပြန်ဆက်ဖို့အတွက်ဆိုင်းငံ့ထားလိုက်ပါတယ်။ရုံးကန်နေရတဲ့တီးလင်္ကာနိုင်ငံမှာစီစည်းကလည်း 100% လောက်ကိုမြင့်တက်သွားပါတယ်။ဒီအချိန်မှာပြည်သူတွေရဲ့ကြီးမားတဲ့ဆန္ဒပြပွဲကြီးတွေကြုံနေရပါတယ်။ယခင်တီးလင်္ကာအစိုးရအဖွဲ့ဝင်တွေဟာယာဒုကနေနှုတ်ခွက်ခဲ့ပြီးတီးလင်္ကာမှာသမ္မတနဲ့ဝန်ကြီးချုပ်သာကြန့်ရှိတော့တဲ့အချိန်မှာနောက်ထပ်အစိုးရအသစ်တည်းရဲ့ထပ်မံဖွဲ့စည်းခဲ့ပြီးအခုအခါမှာတော့အဲ့ဒီအစိုးရအသစ်မှာပဲဝန်ကြီးချုပ်မဟိန္ဒရာရာဂျာပတ်ဆာဟာယာဒုကနေပြန်လည်နှုတ်ထွက်သွားတာဖြစ်ပါတယ်။